ပထမဆုံးစနစ်လေးကိုကြည့်လိုက်အောင်ပထမဆုံးစနစ်လေးကကျတော့မရှက်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုရင် don't be shy လို့ပြောလို့ရတယ် don't be shy ပေါ့နော်အဓိပ္ပာယ်ကတော့မရှက်ပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကကျတော့မရိုင်းပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့don't be rude လို့ပြောလို့ရတယ် don't be rude ပေါ့နော်အဓိပ္ပာယ်ကတော့မရိုင်းပါနဲ့လို့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးအကြောင်းကကျတော့လောဘမကြီးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့ don't be greedy လို့ပြောလို့ရတယ် don't be greedy ပေါ့နော်အဓိပ္ပာယ်ကတော့လောဘမကြီးပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကကျတော့မာနာမကြီးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့don't be arrogant လို့ပြောလို့ရတယ် don't be arrogant ပေါ့နော်အဓိပ္ပာယ်ကတော့မာနာမကြီးပါနဲ့လို့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကိုကြည့်လိုက်အောင်နောက်တစ်စနစ်လေးကကျတော့စိတ်မဆိုးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့ don't be angry လို့ပြောလို့ရတယ် don't be angry ပေါ့နော်အဓိပ္ပာယ်ကတော့စိတ်မဆိုးပါနဲ့လို့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကိုကြည့်လိုက်အောင်နောက်တစ်စနစ်လေးကကျတော့စကားမများပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့ကျွန်တော်တို့ don't be talkative လို့ပြောလို့ရတယ် don't be talkative ပေါ့နော်အဓိပ္ပာယ်ကတော့စကားမများပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကကျတော့ပွင့်လင်းပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက be frank လို့ပြောလို့ရတယ် be frank ပေါ့နော်အဓိပ္ပာယ်ကတော့ပွင့်လင်းပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ဖော်ရွေပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကbe friendly လို့ပြောလို့ရတယ် be friendly ပေါ့နော်အဓိပ္ပာယ်ကတော့ဖော်ရွေပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ရိုးသားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကbe honest လို့ပြောလို့ရတယ် be honest ပေါ့နော်အဓိပ္ပာယ်ကတော့ရိုးသားပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ယဉ်ကျေးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက be polite လို့ပြောလို့ရတယ် be polite ပေါ့နော်အဓိပ္ပာယ်ကတော့ယဉ်ကျေးပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ငါ့ကိုမလှည့်စားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't cheat on me လို့ပြောလို့ရတယ် don't cheat on me ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုမလှည့်စားပါနဲ့လို့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ဘသူ့ကိုမှမလှည့်စားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't cheat anyone လို့ပြောလို့ရတယ် don't cheat anyone ပေါ့နော်အဓိပ္ပာယ်ကတော့ဘသူ့ကိုမှမလှည့်စားပါနဲ့လို့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကကျတော့ငါ့ကိုတယောက်တည်းမထားခဲ့ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't leave me alone လို့ပြောလို့ရတယ် don't leave me alone ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုတယောက်တည်းမထားခဲ့ပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကကျတော့ကိုယုံကြည်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက believe yourself လို့ပြောလို့ရတယ် believe yourself ပေါ့နော်အဓိပ္ပာယ်ကတော့ကိုယုံကြည်ပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်ထပ်စနစ်လေးတစ်ကြောင်းကကျတော့ကျွန်တော်တို့အမှန်တရားကိုပြောပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက tell the truth လို့ပြောလို့ရတယ် tell the truth ပေါ့နော်အဓိပ္ပာယ်ကတော့အမှန်တရားကိုပြောပါဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်ထပ်စနစ်လေးကကျတော့ကျွန်တော်တို့တာယာတဲ့ခရီးစဉ်လေးဖြစ်ပါစေလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက have a good trip လို့ပြောလို့ရတယ် have a good trip ပေါ့နော်အဓိပ္ပာယ်ကတော့တာယာတဲ့ခရီးစဉ်လေးဖြစ်ပါစေပေါ့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကကျတော့တာယာတဲ့နေလေးဖြစ်ပါစေလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက have a nice day လို့ပြောလို့ရပါတယ် have a nice day ပေါ့နော်အဓိပ္ပာယ်တော့တာယာတဲ့နေလေးဖြစ်ပါစေဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်တစ်စနစ်လေးကိုကြည့်လိုက်အောင်နောက်တစ်စနစ်လေးကကျတော့ဒီနေ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကthanks for today လို့ပြောလို့ရတယ် thanks for today ပေါ့နော်အဓိပ္ပာယ်တော့ဒီနေ့အတွက်ကျေးဇူးပါလို့ပြောတာဖြစ်ပါတယ်နောက်ထပ်စနစ်လေးကကျတော့ငါ့ကိုခွင့်လွှတ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက forgive me လို့ပြောလို့ရပါတယ် forgive me ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုခွင့်လွှတ်ပါလို့ပြောတာဖြစ်ပါတယ်နောက်ထပ်စနစ်လေးကကျတော့ကျွန်တော်တို့ရေမြန်ချိုးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကtake it back quickly လို့ပြောလို့ရတယ် take it back quickly ပေါ့နော်အဓိပ္ပာယ်ကတော့ရေမြန်ချိုးပါဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်ထပ်စနစ်လေးကိုကြည့်လိုက်အောင်နောက်ထပ်စနစ်လေးကကျတော့
တတိရှိပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက be bold လို့ပြောလို့ရတယ် be bold ပေါ့နော်အဓိပ္ပာယ်ကတော့တတိရှိပါဆိုပြီးပြောတာဖြစ်ပါတယ်နောက်ထပ် sentence လေးကိုကြည့်လိုက်အောင်နောက်ထပ် sentence လေးကကျတော့မကြောက်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't be afraid လို့ပြောလို့ရပါတယ် don't be afraid ပေါ့နော်အဓိပ္ပာယ်ကတော့မကြောက်ပါနဲ့ဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်ထပ် sentence လေးကကျတော့ငါ့ကိုမမေးနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't ask me လို့ပြောလို့ရတယ် don't ask me ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုမမေးနဲ့ဆိုပြီးတော့ပြောတာဖြစ်ပါတယ်နောက်ထပ် sentence လေးကိုတစ်ချောင်းကျွန်တော်ထပ်ကြည့်လိုက်အောင်နောက်ထပ် sentence လေးကကျတော့ငါ့ကိုဘာမှမမေးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't ask me anything လို့ပြောလို့ရပါတယ် don't ask me anything ပေါ့နော်ငါ့ကိုဘာမှမမေးပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်နောက်ထပ် sentence လေးကကျတော့ကျွန်တော်တို့ငါ့ကိုမကြည့်နဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't look at me လို့ပြောလို့ရပါတယ် don't look at me ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုမကြည့်နဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ပြီးရင်နောက်ထပ် sentence လေးကိုကြည့်လိုက်အောင်နောက်ထပ် sentence လေးကကျတော့ငါ့ကိုမလိမ္မာနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကdon't lie to me လို့ပြောလို့ရပါတယ် don't lie to me ပေါ့နော်အဓိပ္ပာယ်ကတော့ငါ့ကိုမလိမ္မာနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ပြီးရင်နောက်ထပ် sentence လေးကိုကျွန်တော်ကြည့်လိုက်ရအောင်နောက်ထပ် sentence လေးကကျတော့ဒီမှာစစ်လိမ့်မတော့ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့don't smoke here လို့ပြောလို့ရပါတယ် don't smoke here ပေါ့နော်အဓိပ္ပာယ်ကတော့ဒီမှာစစ်လိမ့်မတော့ပါနဲ့လို့ပြောတာဖြစ်ပါတယ်နောက်ထပ် sentence လေးကကျတော့ကျွန်တော်တို့မပြေးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't run လို့ပြောလို့ရတယ် don't run ပေါ့နော်အဓိပ္ပာယ်ကတော့မပြေးပါနဲ့ဆိုပြီးတော့ပြောတာဖြစ်ပါတယ်ပြီးတော့နောက်ထပ် sentence လေးကကျတော့ငါ့ကိုဒေါသထွက်အောင်မလုပ်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့don't make me angry ပေါ့နော် don't make me angry အဓိပ္ပာယ်ကတော့ငါ့ကိုဒေါသထွက်အောင်မလုပ်ပါနဲ့လို့ပြောတာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့နောက်ဆုံး sentence လေးကိုကြည့်လိုက်အောင်နောက်ဆုံး sentence လေးကကျတော့စင်ကြေမပေးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလို့ရလဲဆိုတော့don't make a queue လို့ပြောလို့ရတယ် don't make a queue ပေါ့နော်အဓိပ္ပာယ်ကတော့စင်ကြေမပေးပါနဲ့လို့ပြောတာဖြစ်ပါတယ်โอเคအခုဆိုရင်ကျွန်တော်စမ်းတဲ့ဒီနေ့အတွက်ပေါ့နော်စမ်းတဲ့30မျှဝေလို့ပြီးတော်ပြီဖြစ်ပါတယ်အားလုံးလေ့လာရတာအဆင်ပြေပါစေ